American Titan Titan Shin Tu Phit De Beyonce Ha 2019 Khu Ni Atwet Digita Loka Ma Win Win Akang Song Anyu Tamin Anu Pinya Shin Aphit Yet Ti Nai Nge De Lo Forbes Magazine Ye Nit Sin Thauk Pyan Ni Ja Sin Yin Ya Ti Ya Ma De Beyonce Ha Alun Lu Jai Mya Ga De Lemonade Album Ne Kaba Le Phyo Pye Khi Sin Jao Britain Asoro Ade Ne Pop Star Taylor Swift Go Jaw Phyat Bi Akhu Lo Forbes Magazine Ye Win Win Akang Song Sin Yin Ma Thain Song Niya Go Yauk Shi La Ga Da Le Phit Par De RB Titan Shin Tu Phit De Beyonce Ha De Ta Chin Yang Cha Ya formation လို့အမည်ရတဲ့ဖြောပြေးခီးစင်ကနေရရှိခဲ့တဲ့ဝင်ငွေအရရဟာ American Dollar 105 သန်းအထိရှိခဲ့တယ်လို့ Forbes Magazine ရဲ့ဖော်ပြချက်အရသိရပါတယ်။ဒါပြင်သူမဟာကိုပိုင် IV Park Fashion အမှတ်တံဆိုင်နဲ့တခြားလုပ်ငန်းတွေကိုပိုင်ဆိုင်ထားတယ်လို့လည်းသိရပါတယ်။ 2015 ခုနှစ်မှာ 25 album ကိုဖြန့်ချီပြီးပထမဆုံးသတင်းပတ်မှာပဲရောင်းအားစံချိန်တင်ခဲ့တယ်လို့ 2012 ခုနှစ်နောက်ပိုင်းမှာပထမဆုံးအဓိကဖြောပြေးခီးစင်ကိုအောင်မြင်စွာနဲ့အဆုံးသတ်နိုင်ခဲ့တဲ့ Britain နာမည်ကြီး Titan Shin Adele ဟာလေ American Dollar 69 သန်းရရှိထားပြီးအဲ့ဒီစည်းရဲ့ဒုတိယနေရာမှာရပ်တည်နိုင်ခဲ့တယ်လို့သိရပါတယ်။ Adele ဟာ တခြားကုန်ပစ္စည်းတွေအတွက်ကြော်ညာရိုက်ကူးမှုတွေကြီးကြီးမားမားပြုလုပ်ခဲ့ခြင်းမရှိဘူးလို့သိရပါတယ်။ ပြီးခဲ့တဲ့နှစ်က Forbes Magazine ကထုတ်ပြန်ခဲ့တဲ့စာရင်းမှာဝင်ငွေအမေရိကန်ဒေါ်လာ$30.80နဲ့ထိစုံနေရာမှာရပ်တည်နိုင်ခဲ့တဲ့ Taylor Swift ကတော့ 1989 လို့အမည်ရတဲ့ကမ္ဘာလှည့်ဖျော်ဖြေခီးစဉ်ကိုအောင်မြင်စွာအဆုံးသတ်နိုင်ခဲ့ပေမဲ့အခုနှစ်မှာဝင်ငွေအားဖြင့် American Dollar 44 သန်းသာရရှိခဲ့ပြီးတတိယနေရာမှာရှိနေခဲ့တယ်လို့သိရပါတယ်။ ဒါပေမဲ့လေ Taylor Swift ဟာ သူမရဲ့ အသက်ထွက်ရှိတဲ့ 2019 ခုနှစ်အတွက်ရောင်းဝအကောင်းဆုံး Reputation Day Album နဲ့မကြာခင်မှာပြုလုပ်မဲ့ဖျော်ဖြေခီးစဉ်ကြောင့် လာမယ့် 12 လအတွင်းမှာဝင်ငွေတိတိတသားမြင့်တက်လာမှာဖြစ်တယ်လို့သိရပါတယ်။ Superstar Canada Titan Shin Celine Dion ဟာလေဝင်ငွေ American Dollar 42 သန်းရရှိခဲ့တဲ့အတွက်အဲ့ဒီစာရင်းရဲ့နံပါတ်၄နေရာမှာရပ်တည်နိုင်ခဲ့တယ်လို့သိရပါတယ်။ Forbes Magazine ဟာပြီးခဲ့တဲ့ 2016 ခုနှစ်ဇွန်လကနေ 2019 ခုနှစ်အထိ 12 လအတွင်းအခွန်မဆောင်မီဝင်ငွေအရရက်ကိုခံမှန်းတွက်ချက်ပြီးအခုလိုစီးရင်ပြုစုခဲ့တာဖြစ်တယ်လို့သိရပါတယ်။ဒါပြင်နာမည်ကြီးအနုပညာရှင်တချို့နဲ့အေဂျင့်တွေမန်နေဂျာတွေရှေ့နေတွေနဲ့တွဲဆုံမေးမြန်းမှုတွေအပေါ်မှာလည်းအခြေပြုတွက်ချက်ထားတာဖြစ်တယ်လို့ဆိုပါတယ်။ဒါပြင် Booster, Nielsen Sounds Gen, American Titan အသွင်းလုပ်ငန်းအဖွဲ့အစည်းတို့ကရရှိတဲ့အချက်အလက်တွေကိုလည်းထည့်သွင်းတွက်ချက်ထားတာဖြစ်တယ်လို့သိရပါတယ်။